ดาวิดกินเดวิดบ่1085มามวยดาเนาะไอ้เนี่ยนี่1055มาแต่30มาบะยิงผิดเด้พี่เด็กคํามาตุตาชโลมอนโซโลมอนก1055ရှင်ဘုရင်ဖြစ်တယ်ဆိုလမွန်မထူးကြတာကသူ့အဖေလုပ်ခွင့်မရခဲ့တဲ့ဘိမှန်တော် Temple 1004 BC မှာဘိမှန်တော်ပေါ့နော်အဲ့တော့သူရှောလမုန်ကဒီဗိမ္မာန်တော်ဟာမောရှိဆောက်ခဲ့တဲ့တဲတော်အဲ့တဲတော်ဆိုတော့အဲ့တဲတော်ဆောက်တဲ့ခုနှစ်ကိုမပြောဘူးเนาะဒီတော့အဲ့ဒီ1491ပဲ1490 BC လောက်မှာမောရှိတဲတော်ဆောက်တာ1490 BC လောက်မှာဒါ1400ကတော့ဒါဗိမ္မာန်တော်ဖြစ်သွားပြီတဲတော်နဲ့ဘင်းဘာကောတဲတော်အရှင်ကျုပ်ခေါက်သိမ်းပြီးသွားလို့ရတာပေါ့နော်ဘိမ္မာန်တော်ကြတော့အသေးဆောက်ထားတာပေါ့နော်ဆိုတော့အဲ့မှာအနုမောဒနာလုပ်တယ်အဲ့ဒီကထာဝရဘုရားဆုတောင်းရအိမ်ဆိုပြီးအဲ့ဒီကနေဖြစ်တယ်အဲ့မှာဟာဂျာဂျုံတဲတော်ဘိမ္မာန်တော်ရဲ့ဖွဲ့စည်းပုံတော့ပြန်ဝင်းရှိမယ်အဆောက်နှခန်းရှိမယ်အရှိခန်းဟာဂျာအတွင်ကန်အကြာကြုံတန်ရှင်းတာအကြာကြုံထဲမှာပါရှိလဲဗရင်တက်တာဗရင်တက်တာထဲမှာပစ္စည်း၃မျိုးရှိတယ်ပြည်ကျန်တော့ဆေဘာကြောက်ပြရဲ့အာယုံရဲ့လန်တန်နော်ဘာနာပွင့်လင်းပွင့်တာဘာနာဒီလေးတည်တာပြီးတော့ဘာနာမုတ်တော်တော်မှသွားတော့ဘာနာမုတ်ထေတာရွှေဦးလေးအဲ့ဒါလေးရှိနော်အဲ့ဒါဗရင်တက်တာထဲမှာရှိအရှင်ဒီနေပရင်တိတမယတနာတွေရှိတာအောင်မိပြီဟိုတလောကသူတို့လိုက်ရှာကြတာပါညာဘူးเนาะအဲ့တော့ဒါဘိမှန်တော်အဲဒီရှောလမုန်ကကိုကားလို့တော့ရှောလမုန်ပြီးတော့နိုင်ငံတော်နှစ်ချမ်းကွဲသွားတော့เนาะရှောလမုန်မြောက်ပိုင်းဣသရေလသော10နွေ10 tribe အဲ့ဒါသူကရှင်ဘုရင်16ယောက်ရှိတယ်ဘာနှစ်ပေါင်း254နှစ်ကြာတယ်နောက်ပိုင်းသူအဆုံးသတ်သွားတာအာရှုရိစာဂန်အစီရင်ဘုရင်စာဂန်ကလာပြီးသူမျိုးတော်ရှမာရိစမာရိယာရှမာရိကသူမျိုးတော်ဒီဟလာယေယောဘောင်ဒီဘက်ကယေယောဘောင်နဲ့စဒီဘက်ကရှောမုန်သားအရင်ယောဘောင်အဲ့တော့ယေယောဘောင်ကဘာတော့မှားလဲဆိုတော့ရွှေနွားတငင်သားလုပ်လိုက်တာဒီဂျေရုဇလင်ဒီတောင်ပိုင်းမှာကသူကနှစ်နွယ်သုံးနွယ်ပေါ်တကယ်ဆိုရင်သူကယူဒာရဲ့ဗိယံမင်းရဲ့ plus လေဝိအဲ့ဒါအစ္စရေလ73နွယ်ရှိတာတော့တကယ်ဆိုရင်ယောသတ်ဘာမှ12ယောက်မှာယောသတ်နေရာမှာမနာရှေအေဖရင်တူရီယဦးလေးနဲ့တကိုင်းနေဖြစ်သွားတာအဲ့တော့ဘာဖြစ်သွားလဲ73နွယ်ဖြစ်တယ်ဖြစ်တော့လေဝိဟာစကန်တက်ချတဲ့ခါနော်လေဝိဟာအလေမတဲတော်နဲ့နေတဲ့ခါမှာ72တွေအပြည့်အရှိတော့တောင်းတော့ပါဖြစ်လေ။ဒါမှစုံကနန်းကြောင်ဒီမှာလေဝိဟာ
တဲတော့ပပလည်းမနေရအဲ့မှာ12နှစ်အပြည့်ရှိတဲ့စစ်တိုက်ပေါ့ဒါမှမဟုတ်ဣသရေလဘယ်နှစ်နွယ်လို့ပြောမှမှန်လဲ13နှစ်ပြောမှမှန်တယ်ဒီဘက်က3နှစ်ဘုဘက်10နှစ်ဒီဘက်ကသူဘယင်နေအားလုံးကမင်းဆက်20ရှိတယ်နေအဖေတို့ပူရှိတယ်380နဲ့ခွန်နှစ်နှစ်ကြာဒါအားလုံးကဒါဝိမင်းမျိုးမပြတ်ဆိုအားလုံးကဒါဝိရဲ့သားတွေပဲအဲအဲ့ဒီဘက်ကတော့ဘယင်သက်ဘယင်ဖြစ်ပါညာရှုပ်ချက်ခတ်တက်ချင်တဲ့လူတက်ပါညာအဲ့လိုသွားနေတာကိုယ်ယူကားရဒီဘက်ကတော့ယေရုရှလင်ပေါ့နော်ယေရုရှလင်ယေရုရှလင်သူမျိုးတော့ဒီဘက်ကိုအရင်လာတယ်အာရှုရိကဆာဂန်ကဒီဘက်ကိုစောတယ်154ခရီးကဆိုပြက်သွားတယ်154နေပဲခံတယ်သူက389တော့ခံအဲ့ဒီအာရှုရိကဒီမှာလာသေးတယ်ယေရုရှလင်တိုက်ဖို့အဲ့ဖျားသခင်ကောင်းဒီမှာတန်ခတ်တဲ့ခါမှာအကုန်ပြေးတာအကုန်သေးကုန်တာအုံပြေးတာအဲ့မှာလွတ်သွားတာဒါမှမဟုတ်နည်းနည်းလေးဆက်ပြီးရှည်သွားတာနော်အဲ့ဒီနိနဝေကိုသူတို့မြို့တော်ပါလဲနိနဝေနိနဝေအာရှုရိရဲ့မြို့တော်နိနဝေအဲ့ဒီဆယ်နွေဟာလုံးဝအစပြောက်သွားတယ်အဲ့ဒါမှာပြန်လာတယ်ဆိုမှကြားဘယ်ရောက်တော့မှမသိဘူး။ဒါမှမဟုတ် The Lost 10 Tribes ဆိုပြီးတော့ဇလန်ဆာကမ္ဘာလုံးကပြန်သွား။ဒါမှမဟုတ်ပြောက်သွားတဲ့ Israel 10နေရဒီကနေ့ဘယ်ရောက်သွားလဲဘယ်သူလဲစိတ်မသားစရာပဲလို့ဆို။ဒီဘက်က3နွယ်။တော့ရှစ်ဆခုနေကြာတဲ့ခါကျမှဘာဘူးလို့ရှင်မြေနေဘုခတ်နေစာလာတိုက်ယေရုရှလင်။နော်အဲ့တော့နေဘုခတ်နေစာလာတိုက်တဲ့ခါမှာကြာသွားတယ်ဘိမှန်တော့ဘာဖြစ်လဲအဖြစ်စည်းခံ။အဲ့ဒါဆိုအလောက်မှာဆို988 BC အဲ့ဒါဗိမာန်တော်နဲ့ယေရုရှလင်မြို့ကြဆုံးခံနေဘုခနေဆာအဖြစ်စီးပလိုက်တယ်အဲ့မှာခေါ်သွားတယ်သိမ်းသွားတယ်ဘာဘလိုမှာဘာလို့ဒီအီရတ်ကိုပြောတော့ဘာဘလိုမှာ190ပါဖြစ်လဲကျုံခံရ190အဲ့မှာ by the rivers of babylon ဆိုတာအဲ့တချင်းဆလာမော့ကျွန်းတဲ့နိုင်ငံမှာငါတို့ကဘယ်လိုသင်းဆိုနိုင်ပါလဲဆိုပြီးတော့ငါတို့မြို့ငါတို့တိုင်းပြည်ငါတို့လွှမ်းနေ Euphrates မြစ်ဆို Euphrates မြစ်ဘေးမှာထိုင်ငါတို့ကဘယ်လိုသင်းဆိုနိုင်မလဲเนาะ190ပြည်တော်တကယ်ပဲဂရိတော်တိုင်းမှာဖြစ်လဲပြန်လာတယ်သူစာယေရမိကအဲ့တော့တိသွားတွတ်ချက်တော့ယေရမိတိတယ်190သူရှိတဲ့ချိန်190ပြည်တော်မှာသူတိတော့သူပြောတယ်ငါတို့ပြန်ရမယ်ဆိုတော့သူပြောတယ်ဆိုအဲ့ဒီမှာဘာဘူးလုံလို့ပြောလိုက်တော့နေဘုခနေစာကဘာမတကယ်နမကြီးတဲ့ရှင်ပြင်မယ်အဲ့ဒီခါမှာဘာဘူးလုံးရဲ့အခန်းကဏ္ဍနဲ့နေဘုခနေစာရဲ့အိမ်မက်မှာကဘာသမိုင်းကအဲ့ထက်မှတော့ပါဒိုင်းလာခန်းကြီးနဲ့နေဘုခနေစာအိမ်မက်ရဲ့ရုပ်တုကြီးကြောင ဘာဘူးလာအကြောင်းအဲ့တော့ဒိုင်လာအနှက်ဖွင့်တာအဲ့မှာကောင်းရွှေဘာလဲရွှေနောက်တစ်ခါအိမ်မက်မှာဒါကသူကရှင်သိဘာလဲညာဘယ်သူလဲအရှင်မင်းကြီးကိုယ်တိုင်ပဲတဲ့နိုင်ငံတော်ဘာဘူးလုံးနိုင်ငံတော်ရွှေဆိုတံပိုးအရှိဆုံးအချမ်းသာဆုံးပြီးရှင်သိဆိုတာဘယင်တကာတော့ဘယင်သက်ဥစံပိုင်နေဘုခနေဇာလောက်ဘယ်ဘယင်မှတကူအာနာမထွားခဲ့နေဘုခနေဇာဥပရိရဲ့အပေါ်မှာရှိတယ်သူကသူဥပရိသူကြက်လို့ပြောသူကြက်လို့ပြင်တယ်သူဘယ်သူမှမပြောလို့တက်ဥဆံမိုင်သူကပြီးမှဒီဘယ်ဘင်းနဲ့ယင်ဘတ်နဲ့လက်နှစ်ဖက်သွားတာငွေတော့ဝဲဝံအဲ့ဒါပါလေမေဒီပေရူသီဆိုပါရှာပါရှားဆိုဒီနေ့အီရန်ကိုပြောတာပါရှားဒီနေ့ပါလဲအီရန်ဘာဘလုံးစာဒီနေ့ပါလဲအီရတ်ပါရှားအင်ပါယာဒါပေမဲ့ဒိုင်လာအိမ်မက်အနက်ဖွင့်တော့ဘယ်မှာပဲရှိသေးလဲဘာဘလုံးအင်ပါယာပဲရှိသေးတာမလာသေးဘူးပါရှားအင်ပါယာကိုဒါပေမဲ့လာမယ့်ဟာတခုချင်းပြောဆိုဘိုက်ပေါင်တစ်ဖက်အထိအကျုံးဝင်တယ်ကြီး
ဘာလဲတက်တက်တော့ဘာလဲဆို Greece Empire ခေါမခေါ်ဘာလဲခေါမ Greek Greek အဲ့မှာ lesson of the great ဆိုတာအဲ့စိတ်ကောင်ဂျူတချောင်းနေနဲ့အဲ့မှာတခါလဲဝက်ဝင်ပြေးဆောင်လာဆိုတာအဲ့ဒီဟာလေအကုန်လုံးကတကယ်ဖြစ်လာတာအင်္ဂလိပ်ပြောရရှင်မှာ Greek လူမျိုးဆိုတာဘာမှတော့သူမသိဘူးနောက်ဆုံးဒီခြေတော့ပန်ပြီးသူကရှင်သေရောဝက်ဝင်ကိုလုံးနဲ့ရှင်သေခေါင်းနဲ့သူကစစ်စ်အဲ့သူကလင်းုံတောင်ပါနဲ့ဆိုတာဒါရေးအဲ့အကောင်အကုန်ပါအဲ့ Roman Empire Roman ဘာမှလူမျိုးအဲ့ဖျားသခင်ကဒီနိုင်ငံတော်ကြီးလေးခုတကယ်တော့အဲ့ဒီအရှိမဟိုက Assyrian Empire ရှိတယ်။ဒါတော့အပြင်ရောက်သွားတယ်။နောက်ပိုင်းမှာ British Empire ပါ냐ဒါတွေကဒီတော့မပေါ့။ဆိုတော့အဲ့ဒီမှာဒီ Babylon Empire ကသူက600ခုနှစ်ကနေ559 BC အဲ့လောက်ကျုံးဝင်တယ်ပါရှန်အင်ပါယာက559ကနေ320 559ကနေ320ဒါပါရှန်အင်ပါယာပြီး Greece Empire က320ကနေ31 BC on the BC မှာ Greek Empire ဆုံးသက်သွားအဲ့ဒီ31 BC ဆိုတော့ဘာလဲဆိုတော့ဘာဘလုန်ကနေဘုခနေဆာနေဝဇာဘီလီတက်ရှာဇာသူ့သားမှာပါရှာအဲ့ဒီဘီလီတက်ရှာဇာဘိမန်တော်တော့မှာဘိမန်တော်တဲ့ယူလာတဲ့ခွက်တွေနဲ့သူတို့ဘာလဲစပြည့်တော့အဲ့ဒီမှာမင်းနေမင်းတိကလာဖေးရဆိုလက်ကြီးတစ်ဖက်ပေါ်ယူစာရေးတာအဲ့ဒါဟေပြဲလူရေးတော့ခလတဲ့ပညာရှိတွေမဖတ်တာအတန်ရင်လောက်ခေါ်ပြီးဖတ်ခံမင်းကြီးရဲ့နိုင်ငံကရသခင်ရေးတွဲပြီးဆုံးစီပြီးအဲ့တော့လေအခုပဲဒီညပဲအဲ့ချိန်မှာပါရှားကြီးဘာဘလုန်ရဲ့ဟိုအောက်ရေးမြင့်မြင့်အောက်ကနေဝင်လာအညာပဲကျသွားတယ်အဲ့ဘာဘလုန်နိုင်ငံတော်ကြီးကပန်နာမည်ကြီးက Cyrus ကုရုဆိုတာ Dairy နဲ့ကုရုဆိုတာ Cyrus ကတော့အဓိကကျနောက်သူကဒါနောက်ဒီမှာမိဖုရားအေးတရာတို့မော်တကယ်တို့ကအဲ့ဒီအချိန်မှာဖြစ်တာ Persian Empire ဟိုနေဟမိဆိုအဲ့ခေတ်ပဲဟို Artaxerxes တို့ Ashurayu တို့ဘာတို့နော်အဲ့သူတို့အချိန်ခါအဲ့ဒီ Greek Empire နောက်ဆုံး31 BC ဆိုတာဒီ Greek က Alexander the Great ပြီးသူတည်သွားတဲ့ချိန်မှာသူစစ်ဖို့သူ့ဘုချိုး၄ယောက်ကနိုင်ငံတော်၄ဘိုင်းခွဲပြီးယူလိုက်တာတိုက်တော့သူက Greek တခုရဲ့ Egypt မှာပါတယ် Alexandria ဆိုတာ Alexander နာမည်ကိုမှဲ့တာပြီးတယ်အဲ့တော့ Egypt အပိုင်းကအဲ့ဒီမှာ Cleopatra ဆိုတာဇာလန်တကယ်ကို Romantic ပေါ့ Cleopatra ဆိုလူကြီးတွေသိတာအဲ့မှာအဲ့အဲ့ဒါကဒီအီဂျစ်ဗီမာပေါ့နောက်သူချစ်သူကမတ်အန်တိုနီဆိုတာသူကဘုဘကရောမအင်ပါယာစီဇာအော့ဂတ်စတက်ကသူကစအော့တေးဗီယာရူပါရူပေါ့စတိုက်လာတော့နောက်ဆုံးသူတို့မနိုင်တော့အဲ့မှာကလီယိုပက်ထရာကမွေဟောင်းနဲ့သူကသူဘာလို့ဆိုအဲ့ဒီရောမရှင်ဘင်ကကလီယိုပက်ထရာအရန်လိုချင်တာနောက်ဆုံးသူတို့စစ်ရှုံးတော့သူ့ကိုသိမ့်မလို့သူကခဏဖျားရှိကိုမဲ့ဆိုတကားပိတ်ထားလိုက်ဝင်ဟောင်းနဲ့အကိုက်ခံပြီးတေးသွားတာအဲ့မှာ31 BC မှာ Egypt Greek Empire အဆုံးတတ်သွားအဲ့မှာတည်ဝင်က31 BC မှာ January 1ရက်နေ့31 BC မှာဒါက Roman Empire စပြူတယ်
သူက4.6 AD ထိသွားတာ4.6 AD တကဘာလုံးတိုင်းတာနဲ့အများအီဂျစ်ကိုလည်းသူရသွား Roman Empire ကအကြီးဆုံးစအဲ့ဒါမှာဒါတော့အဲ့ဒီမတိုင်ခင်နဲ့သူတို့က Rome ကနေစပြီးသူတို့အာကြီးလာတာတင့်ပေါင်းအများကြီးကြပါတယ်953 BC ကတည်းကနေသူတို့စတာတကယ်ဆိုရင်953 BC ကနေ480 6 AD သူက AD ဖြစ်သွားနှစ်ပေါင်း 1229 နှစ်ကြာဒီနှစ်နှစ်ကိုကြာတယ်ရိုမန်တွေရဲ့နိုင်ငံတော်က BC AD ကိုတော့ခွာလာတာရိုမန်တွေကအဲ့လောက်ထိရှည်လျားတယ်သူတို့ရဲ့နိုင်ငံတော်ကဒါပေမဲ့တစ်ကမ္ဘာလုံးကိုသူရသွားတာ AD 30 BC 31မှာရတာအဲ့တခင်ရှုဖွားမြင်တဲ့အချိန်ကိုဟိုဘက်ဒီဘက်သူကရတာမှရှိတယ်သူလောကကိုကြွာလာတဲ့အချိန်သူအဲ့လိုနှစ်ရှည်မယ်ဆိုတော့ပြော6လောက်ကရှည်တာဟုတ်သူကတော့ကရှိအဲ့ဒီမှာအိမ်မက်ထဲမှာမပြီးသေးဘူးလူလက်နဲ့မလုပ်တဲ့ကြောက်လုံးတစ်လုံးဟာတဲ့လူလက်နဲ့မလုပ်တာနော်ကြောက်လုံးတော့ကကြလာပြီအရှင်ပြင်းဆောင်ဒီရုပ်တုကိုဘာဖြစ်လဲရိုက်ထက်တယ်ကောင်တကူလုံးကြေမွသွားအဆောဆောခဏဒီဒီချရောက်ကနေဆင်းလာကမဒီခြေဖို့ကခြေဖို့မိုးစရှိသေးတယ်ဟဲ့လားဒီချရောက်ခေါ်တော့ခြေတန်ကြီးမဟုတ်လေချစ်ဖမိုးလေအဲ့အဲ့ဒီဟာနိုင်ငံတော်တစ်ခုရှိသေးတယ်။သူကသံနဲ့သရွတ်နဲ့ရောတာ။သံနဲ့သရွတ်ဓမ္မစက်နဲ့အာဏာစက်ဘာသာရေးနဲ့နိုင်ငံခွာပြီးတော့သူကအဲ့ဒါအန်တီခရစ်ရဲ့နိုင်ငံတော်ဆိုတစ်ခုရှိတယ်။အဲ့ဒါဘေးရန်ကြီးကာလာကြမှာပေါ်လာမဲ့နိုင်ငံ9နှစ်ကြာအန်တီခရစ်ရဲ့မိတ်ဆက်ပရောဖက်ရဲ့နှစ်ခုနော်အန်တီခရစ်ကသူ့ကိုယ်သူဖျားလို့ကြီးညာမယ်လေယေရုရှလင်ဘိမှန်တော်မှာအဲ့ဒါစအဲ့တော့အဲ့မှာပြစ်စမမြောက်နိုင်ငံတော်ဒါမလာသေးဘူးဒီ6လောက်ထိပြီးသွားတာနော်အဲ့ဒီတန်တဲ့သူကမလာသေးဘူးနော်ချီဆောင်ချင်းပြီးမှလာမယ့်အန်တီခရစ်နိုင်ငံတော်ခုနှစ်နှစ်ကြာမှဒါဘေးရန်ကြီးကလောက်ပြောတာအဲ့မှာလူတွေနဲ့မလုပ်တဲ့ကြောက်တုံးကလာပြီးတော့အဲ့6လောက်ကိုရိုက်ထည့်လိုက်တဲ့အခါမှာအကုန်ကြေမွသွားတဲ့အချိန်မှာအမှုံတွေလွတ်သွားပြီးနောက်ထပ်နိုင်ငံတော်ဆိုတာစတမမြောက်ဆိုတာခရစ်တော်ရဲ့နိုင်ငံတော်အဲ့တော့နောက်ဟိုဘက်ပုံကြမ်းမှာပြန်ဆွေးပြမယ်ခရစ်တော်နိုင်ငံနိုင်ငံတော်6ခုရှိတယ်ဒိုင်းလာနှစ်ထဲမှာနိုင်ငံတော်ဘယ်နှခုရှိလဲ6ခုဘယ်နှခုပြီးသွားပြီလဲ4ခုဘယ်နှခုကျန်သေးလဲ2ခုအာတော့ဒိုင်းလာနှစ်ကအခုတည်းကမပြီးသေးဘူးတကပြန်ဖြည့်ရမယ်ဒါဆိုဓမ္မသစ်ဘက်ကိုရောက်လာအဲ့တော့ဒီ PC ဟိုအဲ့တော့ခရစ်တော်လောကကိုကျွာလာနော်အဲ့ဒီကစတယ်အဲ့တော့ AD 30နောက်ဘက်တိုင်းမှာဘာဖြစ်လဲအသေးခံတယ်တကြိုပြီးသုံးရောင်ရှင်ပြန်ဒါမှမဟုတ်ပေါင်း40ဘယ်လိုနဲ့တူနေပြီးတော့တာလင်တော်မောနေအကျွာကဘာကြမှာပြန်ဆင်းလာပင်တကုတ်ဒီပွင့်နေဆင်းလာတဲ့အခါမှာအဲ့ဒီမှာတရှင်သောဝိနောလှုပ်ရှားတယ်တကုတ်နဲ့ပြည့်တဲ့အခါမှာလူသုံးတော်စပြောင်းလဲတယ်အဲ့မှာအသင်းတော်ဗာလဲ Church တင်းတော်ပင်တကုတ်ဒီပွင့်နေမှာစတင်းတော်အဲ့ဒီကစပြီးဘာကာလစပြီလဲဂျေဇုတော်ကာလဂျေဇုတော်ဒီမှာ Church Age အသင်းတော်အသင်းတော်ကာလာစအသင်းတော်ကာလာကဘာမှဆုံးမလဲဆိုတော့ rapture အသင်းတော်ဘာလို့မလဲခြေဆောင်စားဘုရားကျောင်းကိုခြေတာပေါ့ယုံကြည်သူများတကယ်တော့အသင်းတော်ပုံဆွဲတာတကယ်တော့ဒါယုံကြည်သူကိုပြောတာခြေဆောင်ခြင်းမှာယုံကြည်သူတွေဘာဖြစ်လဲနောက်စုရှိတယ်ကဘာဦးရဲ့သေလာတဲ့ဓမ္မဟောင်းတန့်ရှင်းသူတွေဓမ္မသေယုံကြည်သူတွေအားလုံးဘာဖြစ်လဲအမှန်ကဘာဥပ္ပတိရတဲ့မယုံကြည်သူတွေမပါသေးဘူးနော်
ပါပဲလေဟုတ်တယ်အဲ့မှာထားမြောက်မယ်အခုဒါကျွန်တော်လက်ရှိအချိန်နေပေါ့ကျေးဇူးတော်ကာလ2015ရှိပြီအဲ့လောက်ထိသွားလာတာနော်အဲ့တော့ကျေးဇူးတော်ကာလောက်ဘာနဲ့ဆုံးသက်လဲချစ်ဆောင်ခြင်းနဲ့ဆုံးသက်ချစ်ဆောင်ခြင်းနေ့ပြီးတာနဲ့ချက်ချင်းပါလဲဗေဒန်ကြီးကာလခုနှစ်နှစ်ခုနပြောတဲ့သန်နေသီယိုပြောတဲ့ချက်တော့အဲ့ဒါမှာခုနှစ်နှစ်အန်တီခရစ်မိဆာပရိုဖက်တို့ရှိမယ်သူတို့အမှတ်တရစိတ်က666ဆိုတာအဲဟို6တလုံးပုံစံနဲ့အမျိုးမျိုးပေါ်လာပြီဥစားပြီဒီဘိနေကာလာအကြောင်းစပြောပြီဆိုတော့မဿဲခန်းကြီး24အထက်မှာအများကြီးပြောတာမဿဲ24တကယ်အတိအကျတော့ဗျာဒိတ်ကျမ်းထဲမှာဆိုရင်ဒါဘိနေကြီးကာလာအကြောင်းအသေးစိတ်ပြောသွားမယ်။ဒါဘိနေကြီးက9နှစ်အဲ့ဒီဘက်ကိုပြန်ဆွဲမယ်။ဒါအသိတော့နော်ကျေးဇူးတော်ကာလာအဲ့အဆုံးသတ်မလဲရှင်ဆောင်ကြီးခရစ်တော်ကြွလာကြွလာမှာနှစ်ပိုင်းရှိတယ်ဒီဘက်ကဗာလဲရှင်ဆောင်တဲ့ဒီဘက်ကထင်ရှားစွာကြွလာတယ်ရှင်ဆောင်ကကြွလာတန်းလင်းတောင်မော်ရှင်ချမယ်ဒါကတခိုးကဲသူလားဒါပေါ်တင်ကြီးလာမယ်ဒါကသန့်ရှင်းသူတို့ခေါ်ဖို့လားဒါသန့်ရှင်းသူတို့နဲ့အတူပြန်လာဒါမီကြီးနဲ့ခြေတော်မထီဘူးဒါမီကြီးနဲ့ခြေတော်အဲ့ကြားဟာလေပြည်တဲ့ကြီးကလာခုနှစ်နှစ်ခုနှစ်နှစ်ကအန်တီခရစ်ရဲ့မိဆာပရိုဖက်ရဲ့ရှိမယ်ညသူတို့မတ်တစီက666အဲ့ဒီချိန်မှာချက်ဆောင်ချင်းခံရတဲ့အပေါ်မှာသိုးသငယ်မင်္ဂလာပွဲရှိမယ်ပြီးတော့ဆုပေးတာသူတို့မြောက်စစ်ဆေးတာခရစ်တော်တရားပလင်ဒီမဲ့ပြီးရင်ဒီဗိရိယကခုနှစ်နဲ့ဘာနဲ့အဆုံးသတ်မလဲအာမဂီတုံစစ်ပွဲဘယ်တော့အမေဂဒုံဆိုတာစစ်ပွဲတခါတော့မိခင်အဲ့ဒါအဆုံးသတ်မယ်ဆိုတာအချီဆောင်ရင်မာယုံကြည်သူတွေအလုံးပါသွားပြီဒါအောင်ဗိရိယလာခုနှစ်နဲ့ယုံကြည်သူတွေ ਨੇ မဆန်အဲ့ဒီကြမှာယုံမဲ့သူတချို့ရှိမယ်သူတို့ကလည်းပင်ဖြတ်ခံပြီးမှကောက်သိန်းကောက်သလိုတယောက်ချင်းမိသားစုတစ်ခုချင်းတက်တာလေးတွေရှင်းမယ်ဥစားနော်အဲ့တော့ဒီအမေရိကန်စစ်ပွဲအတွင်းမှာခရစ်တော်ကိုယ်တိုင်တန်လင်းတော်မှာခြေချပြီးတော့မှရန်သူတွေအားလုံးကိုနှုတ်ထွက်တန်လျက်နဲ့နော်ကိုဖြစ်စီပြလိုက်ပြီးချိန်ခဲ့တဲ့လူမျိုးတွေကိုဖျားစီရင်မသက်25မှာပါတယ်အဲ့ကြောင့်မသက်25ဘာဦးကစီရင်တယ်သူနဲ့စိတ်ခွဲသလိုသူတို့သမတ်ခံတဲ့အုပ်စုတွေကဒီနှစ်2000ကာလဒါဒါမီလီနီကာလဖြစ်သွားပြီဗျာလေကျေးဇူးတော်ကာလဒါပါလေကျေးဇူးတော်ဒါဘေးဒန်ကြီးကာလဒါမီလီနီကာလဒေဝေ1000 years range of christ ခရစ်တော်နှစ်2000လောကကိုအုပ်စိုးမယ်ဆိုအဲ့ဒါအဲသိုးစားတကယ်သိုးမို့ဒီခုနှစ်တွင်းမှာအစ္စရေလမျိုးကူညီမာဇာအစ္စရေလဘက်ကယက်တီတဲ့သူတွေဟာသူတို့သမတ်ခံနှစ်2000နဲ့ဝယ်မယ်စိတ်လို့သမတ်ခံတဲ့အလုံးမရဏနိုင်ငံတွေဟုတ်ပြီအဲ့တော့ကဘာဦးကတည်လာတဲ့ဓမ္မဟောင်းတန်ရှင်းသူဓမ္မသိယုံသူအားလုံးချစ်ဆောင်ခြင်းမှာတက်မယ်ကဘာတည်လာတဲ့မယုံကြည်သူအားလုံးကဆက်သွားအောင်မယ်တော့ဒီမရနိုင်ငံဟာဒီကနေ့ဆာဘေးရီးယားအောက်တဲမှာရှိတယ်ပိုးမိုင်အနက်မှာရှိတယ်ပိုးကျင်1800ဒီဂရီဖိုင်ရိုက်ရှိတယ်ဆဲစီယားဆို600လောက်ချုပ်ခတ်မှန်းတော့တကယ်အစ်စ်မို့သူဒါမော်နာနိုင်ငံပဲကဘာကြီးတဲမှာပဲရှိသူတော်တူမိရဆိုမယုံကြည်သူကတော့ဒီထဲမှာချုပ်ထားတော့နော်
ကြည်ဆောင်ခြင်းမှာယုံကြည်သူဓမ္မဟောင်းဓမ္မသက်တန်ရှင်သူအားလုံးပါဖြစ်လေ။တက်သွားပြီ။ဟောတက်သွားပြီ။အဲ့တော့ဒီနေ့အသင်းတော်မှာပွဲတော်မင်္ဂလာ။ဟောပွဲတော်မင်္ဂလာ။ဟုတ်တယ်အပြည့်။အသေးခံခြင်းကိုပါဖြစ်လေ။အောက်မေ့သတိကချီးမွမ်းတယ်။ကြွလာခြင်းကိုမျှော်တာ။သေခံခြင်းကိုအောက်မေ့သတိရဲ့ကြွလာခြင်းကိုမျှော်လိမ့်မိဒီပွဲတော်မင်္ဂလာယုံရက်ကိုပြ။ဒီပွဲဟာနောက်ဆုံးခရစ်တော်နဲ့တူသုံးသင်္ကေတမင်္ဂလာဆောင်ပွဲမှာစားမယ်။သခင်ပြအဲ့ဒီကြမှာကျွန်တော်တို့အတူတူကစားမှာအခုသူမစားဘူးမမစားဘူး။ကျွန်တော်ကပဲစားနေရ။အဲ့ကြမှာသူဟာကျွန်တော်တို့အတူစားမယ်ဆိုအဲ့ကြမှာလာ။အဲ့တော့ဒီနှစ်ထောင်ကာလအတွင်းမှာစာတန်ကိုအနက်ဆုံးသောကျွင်းထဲမှာထည့်ထားတယ်စာတန်ကိုအနက်ဆုံးကျွင်းထဲမှာထည့်တော့ဒီ1000ကလာအေးချမ်းတယ်ဖျောင်းသွေးဆောင်မှုမရှိဘူးအေးချမ်းတယ်အဲမစာတန်အပိတိုင်မချေမုန်းသေးဘူးဒီတာလန်တော်မှာခြေချလိုက်တဲ့အချိန်မှာဒီအန်တီခရစ်နဲ့မိစ္ဆာပရောဖက်ကိုတော့အကုန်လုံးမရဏနိုင်ငံနဲ့ခြားထည့်လိုက်သူ့တော့ခဏအနက်ဆုံးကျွင်းထဲမှာထည့်ထားတယ်အဲ့တော့ဒါကတော့ချမ်းအီးတဲ့ထာဝရဘုရားမင်္ဂလာနှစ်ကာလဖြစ်သွား။နော်။အဲ့တော့အဲ့ဒီမှာခရစ်တော်သဘောကြောင့်အသက်ရှင်ခဲ့တဲ့ယုံကြည်သူများအဲ့ဒီအချိန်မှာခရစ်တော်နဲ့တူစိုးစံခရစ်တော်နဲ့တူဘာဖြစ်လဲ။စိုးစံ။ခရစ်တော်ရဲ့ဒုက္ခဆင်းရဲမျှဝေခံစားရတာခရစ်တော်ရဲ့ဘုန်းတည်ကိုမျှဝေခံစားဖို့ရှိ။နော်။နှစ်ထောင်ကုန်တော့ဒီထဲမှာရောင်စိန်တွေရှိလာသိရင်တော့စာတော်ခဏလေးလွတ်တော့သူတက်လာပြီးတော့မဟုတ်လေဖြောင်းသွေးဆောင်တချို့ပါသွားစကားတင်စစ်လိုက်တယ်အတိပဲအဲ့မှာတချို့ပါသွားပြီးယေရုရှလင်မြို့လာဝိုင်းတိုက်တယ်ကောင်းကင်မိကြပြီးကုန်လောင်ပလိုက်တယ်အဲ့ခါမှာစာတော်ကိုလည်းမရဏနိုင်ငံနဲ့မထည့်တော့စာတော်ကိုရောမရဏနိုင်ငံကိုရောအားလုံးကန့်နေလောင်တဲ့မိအိုင်ဆိုတာဆက်ချောက်လိုက်နောက်တနေရာမှာရှိတယ်အဲ့ဗျာဒိချံအခန်းကြီး20မှာရှိတယ်တနေ့အခန်းကြီး20မှာနောက်ဆုံးအဲ့ဒီမှာเนาะအဲ့တော့အဲ့ဒီအချိန်မှာအပေါ်မှာเนาะဥစ္စာခရစ်တော်ရဲ့တရားပလင်ဖြူခေါ်တော့ဗောဗာလဲပလင်ဖြူသောက်နှမျိုးရှိတယ်အသက်စာဆောင်နဲ့အကျဉ်စာဆောင်ဒီကခရစ်တော်ရဲ့တရားပလင်မတူဒီပလင်ကယုံကြည်သူကိုစစ်ဆေးတာဒါကကဘာဦးကသေးတာတဲ့မယုံကြည်သူတို့အားလုံးထမြောက်ပြီးမှအဲ့မှာသွားပြီးအစစ်ဆေးခံအသက်ဆောင်တော့နာမည်မရှိဘူးသူရှိမှမဟုတ်ဘူးဆိုတော့သူတို့ကမယုံဘူးလေအဲ့တော့အသက်ဆောင်တော့သူတို့မကယ်နိုင်ဘူးထားအချင်းဆောင်ဆောင်နဲ့ဆုံးပြတ်တဲ့ကသူတို့ဘလုံးမလွတ်စရာကြောင်းမရှိအဲ့ဒီအားလုံးကန့်နေလောင်နေမိရင်လည်းမရဏောမရဏနိုင်ငံဟောစာရန်ရောအားလုံးပါဖြစ်လဲကနေလုံးနဲ့မိအိမ်နဲ့မှာကဘာဆက်ဆက်ပြင်းစော်သောဝေဒနာကိုခံရနေဆိုတော့အစအဆုံးပြောတာဗျာဒိကျန်အဆုံးရောက်သွား21 22မှာယေရုရှလင်မြို့သစ်ကောင်းကင်တင်ပြီးရည်သစ်ဆော်လာမယ်ဒီဘက်မှာအဲ့တော့ဥပမာကသူကသုံးခုပြန်လာပြန်ရောလက်ရှိကဘာမလဲဒီမှာကဘာကြီးကိုဘာနဲ့ဖြက်စီးပြလဲမယ်မီးနဲ့ဖြက်စီးအဲ့ပေတရုပြောတော့တာရှိတယ်ပေတရုဩရစာအဲ့အတွက်ကဘာကြီးကစောင့်နေတာတဲ့နော်ပူအားကြီးတယ်ဆိုတာအဲ့ပူအားကြီးပေတရုဩရစာနိဗ္ဗေခဏီတော့အငယ်ခုနှစ်ကနေ73ကကိုကိုအိတ်ချမပြဖတ်ကြည့်တော့ဘာဆိုအဲ့ဒါမှာဘိုးကောင်းရင်နဲ့မီးနဲ့ပြည့်ပြီလောကဓာတ်တို့ဒီပူအားကြီးလေအယိုချင်ရုံခံရသောနေတည်းဟူသောဖျားသခင်နေရရောက်လိမ့်မည်တဲ့အငယ်ဆက်နှစ်မှာလေနော်အငယ်ဆက်နှစ်မှာဘိုးကောင်းရင်ရောမြကြီးရောအကုန်လုံးမီးနဲ့ပြည့်ကျွမ်းလောင်ပြည့်စင်ပြီးတော့ကောင်းရင်ဒီမြကြီးတဲ့မျောလင်းတဲ့အတိုင်း
လာမယ်ဆိုတော့တွေ့ရယေရုရှလင်မြို့တက်အဲ့တော့လက်ရှိကဘာမိနဲ့ဖြေကဘာနဲ့ကောင်းကင်သည်ညီကြီးသည်ဆိုပြီးလာအဲ့ဒါကဒီသိုးလို့အုပ်စုတွေကထာဝရတဲ့မရအောင်သူတို့ကသေတတ်တဲ့မြေကြီးကိုခဏသူတို့ဘယ်ကိုရွှေ့မလဲညီကြီးသည်ကိုကျဆောင်ကြီးတက်သွားလိုက်လို့ဘယ်မှာလဲကောင်းကင်ယေရုရှလင်ယေရုရှလင်တစ်ခုရှိတယ်ကောင်းကင်ယေရုရှလင်နဲ့မြေကြီးယေရုရှလင်တစ်ခုရှိတယ်ကျွန်တော်အပေါ်မှာမြေကြီးယေရုရှလင်မှာဗျာဒိ21 22မှာပြောတယ်အသက်ပင်အသီးကိုသူတို့စားဖို့လိုတယ်ဒီမှာကဝိညာဏကိုခန္ဓာနဲ့အသက်ပင်သီးစားစရာမလိုအရွက်တွေကသူတို့အနာရောဂါပျောက်ဒီကလူတွေကဘာအနာရောဂါမှာမရှိဘူးဖျားကိုခန္ဓာဖြစ်သွားပြီ။တချို့ကတမျိုးတည်းသွားထင်တယ်။ဝိညာဏကိုခန္ဓာဖျားကိုခန္ဓာဘာလို့ဒီအသီးတွေအရွက်တွေစားဖို့လိုမလဲ။လိုတော့။နှစ်ခုအပေါ်ယေရုရှလင်အောင်ယေရုရှလင်နှစ်ခုရှိတယ်နော်။နောက်ပါချန်သေးလဲဆိုတော့အခုကျွန်တော်တို့ရောက်နေတာဒီနားမှာပေါ့ဒီအဆုံးပိုင်းလေးမှာဆောင်ရင်းသားမှာရောက်နော်အဲ့တော့မတ်သဲ73မှာအရာဆိုရင်အားလုံးပါမှာမဟုတ်ဘာဆိုလက်ကွက်ထဲမှာစပားရှိတယ်လို့တော်စပားရှိမတ်သဲ25မှာသူတို့သမီး10ယောက်မှာအစ်စ်က9ယောက်ပဲရှိတော့ဟို9ယောက်ကသူတို့သမီးပုံဖမ်းထားမယ်သူတို့သမီးအစ်စ်မဟုတ်ဘူးဘာဆိုမိကွက်ထဲမှာစီမရှိဘူးဆိုတာစီဆိုတာမိကွက်ဆိုတာခရီးယံဖြစ်ချင်းပဲရှိတာအထဲမှာစီဆိုခရစ်တော်ဝိညာဉ်ဟာလဲခရစ်တော်ဝိညာဉ်မရှိခရစ်တော် ਨੇ မဆိုင်ယောမရှိငယ်ကိုမှာစီဆိုတဲ့ခရစ်တော်ဤခရီးယံဖြစ်ချင်းထဲမှာခရစ်တော်ဝိညာဉ်ရှိခြင်းကပိုအရေးကြီးတာအဲ့ဒါဆိုတော့သူတို့သမီးအစစ်ဖြစ်ရင်သူတို့သမီးသူတည်တယ်။ဟိုခရစ်တော်ဝိညာဉ်မရှိတဲ့ခရိယန်ကတော့ခရစ်တော်ဘာပြောမလဲသင်တို့ကမတည်ဘူးဆိုတာ။အဲ့တော့ခရစ်တော်ဝိညာဉ်ရဖို့ဓာတိ30အရာဘာလို့ရမလဲ။ခရစ်တော်ဘာပြောလဲငါဒီတကားရှိမယ်ရိုက်ပြီးခေါက်လျက်နေဤ။ကျင်းသူငါဤတန်ကိုကြားပြီးတကားကိုဖွင့်အားသူသူရှိရသောငါဝိသူနိတူစားတော့မီသူသူလည်းငါနဲ့တူစားတော့စေလုံးမှာခရစ်တော်ဖျောက်ကေတင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံလိုက်ရင်ဂတိတော်အရနာဝိညာဉ်နဲ့ကြွလာပြီးခြင်းဝင်တယ်ဘယ်တော့မှမစွန့်ပြစ်တော့အဲ့ဒီခရစ်တော်ဝိညာဉ်ကိုရရှိလိုက်တဲ့အရာအာမခံကြကချီဆောင်ခြင်းအတွက်ဖြစ်သွားတယ်ဧဖက်တိ7:34တစ်ချက်ဖတ်ကြည့်မယ်ဧဖက်တိ7ဧဖက်တိ7:34ခရစ်တော်ကြောင့်ဥပဒေတရားကြားရခါယုံကြည်တဲ့အခါမှာဘုရားသခင်ကျွန်တော်ကိုတစိမ့်တရှင်သောဝိညာဉ်တစိမ့်ခတ်ပြီးတော့စင်ယံအနေနဲ့တရှင်သောဝိညာဉ်ကိုပေးထားတယ်ကျွန်တော်ကဘာရထားလဲစင်ခရစ်တော်ဝိညာဉ်ကိုစင်ယံအနေနဲ့ရထားတယ်ခါဘယ်တော့မှဆုံးရှုံးစရာအကြောင်းရှိအဲ့ဒီရရှိတဲ့စင်ယံကဘယ်နည်းထိအာမခံခြင်းလဲချီဆောင်ခြင်းနည်းရဲ့ဒီအာမခံခြင်းရှိတယ်အဲ့ဒီနည်းထိအကျုံးဝင်တာနော်အောင်မို့မြော်လိုက်ရမယ့်အရာတို့ချီဆောင်ခြင်းပဲ။အခုခေတ်ကာလပိုင်းခြားဘယ်နှရောက်နေလဲ။ကျေးဇူးတော်ကာလရဲ့အဆုံးပိုင်းလေးမှာ။နောက်တပည့်တော်ရာတန်လင်းတောင်ချင်းမှာတခင်ရှုမေးတယ်ကိုရောလာကနီမှာဘာဒီဖြစ်မလဲ။ဘယ်တော့လဲ။ကိုရောပြောတယ်ဘယ်တော့လဲဆိုတော့မင်းတို့တီးခွင်ဒါကတော့ရုပ်တရက်လာမှာပဲ။ surprise ပေါ့ရုပ်တရက်လာ။ဒါမှလည်းအရေးအမွေလေးတော့ပြောလို့ရပါတယ်တဲ့။သတိထားမိရ
မသက်24တခါလုံးပါတယ်ပြောစစ်မဲ့ဖြစ်တာနေမင်းတို့ကြားမယ်မြင်မယ်ဟောဒါဒီလဲတွေ့နေရအင်းအားတွေပြင်ဆင်နေကြတယ်မဟုတ်လားရုရှားကလည်းတခါပြန်ကောင်းထောင်လာတယ်ရှေ့ဘက်ကတရုတ်နဲ့မြောက်ကိုရီးယားလည်းကောင်းထောင်လာတယ်အမေရိကန်လည်းနေရာတိုင်းမှာလိုက်ပါဝင်ပတ်သက်နေတယ်တော့နေရာကမှာသူကလည်းဟိုဝင်ဝင်ပါရင်လည်းဆိုတော့အနုမြုထိတ်ဖူးတွေကလည်းပြင်ဆင်ထားတယ်ဆိုတော့လာလာလာဒီတစ်ခေါက်ဖြစ်ရင်တော့လွယ်ဘူးစာနော်စစ်တွေမဖြစ်ဘူးတော့သိမမြင်ရောစစ်ကဖြစ်ဘူးပဲနော်ဖြစ်ဘူးပဲရှိတယ်နော်ဆိုတော့ဒါလည်းပြည့်စုံနောက်တစ်ခုကငတ်မုတ်ခေါင်းပါခြင်းတယ်ငတ်မုတ်ခေါင်းပါခြင်းတယ်ကတ်ဆူယောဂမြင်းကလေးလောက်တာလေဒါလည်းအကုန်ဖြစ်နေကတ်ဆက်ဥက္ကဘာမီးပူနေအုံဆုံးလောက်ပေါက်တယ်တတော်ရီပြုံးကြီးတယ်လေမုန်တိုင်းနေတိုက်တယ်လောင်စာတွေခန်းချောက်လာတယ်ဟောပင်လယ်ရေတစ်ပြင်မြင့်တက်လာတယ်ကုသယောဂတွေပုံပြီးပြန့်နှံ့လာလူတွေအဖက်ဖက်ကဆုပ်ယုပ်ကြဆင်းလာတယ်ဒါတွေအားလုံးလာပြီနှောဤခေတ်ကလိုရတဲ့လူတို့ဒီအမှတ်တမဲ့တတိလက်လို့ပျော်လဲပါလဲစားလဲတောက်လဲနဲ့နေကြလိမ့်မယ်အဲ့တိုင်းတကယ်ဖြစ်နေအဖက်ဖက်လူတွေယုံလားယုံကိမ္ဆိုင်ယုံစာ။နော်။ဆိုသမောတဖမီယွန်းညွတ်တဲ့ရင်တဲ့နှွေကလာကြီးတာကိုတည်တယ်လို့ပဲ။အခုဒါဒီပြောတဲ့အခါမြင်ရကြားရရင်လူသားသည်တကားဝါနာရောက်နေပြီ။မြင်ရကြားသလောက်ဆိုရင်ဘာဖြစ်နေပြီလဲ။ပြည့်စုံသလောက်ရှိနေ။ဒါဆိုလူသားတွေဘယ်နဲ့ရောက်နေမလဲ။ကောင်းကင်တကားဝါသူထွက်လိုက်တာနဲ့အာဂသရဲရောက်လာမှလေ။ကောင်းကင်တမန်ရဲ့တပိုးခရမဟုတ်ဘူးအစင်းသေးဖြစ်နေတာလက်မတင်လေးပုံစံမျိုးအချိန်မီဖြစ်နိုင်ပြီဟာမသိကြာကြာကြီးတော့စောင့်စရာကျွန်တော်တို့တက်ရှိထင်ရှားစင်မှာပဲခြေဆောင်ခြင်းကဖြစ်အဲ့တော့ဒီခါတော့ခြေဆောင်ခြင်းကကျွန်တော်နဲ့ဂျုံကိုဂျုံခြေလူဆိုခြေဆောင်ခြင်းအရန်ဂျုံနေတာသတို့ခင်ဗျာမဂျုံလဲရကျွန်တော်ကတော့ဂျုံဖို့ရှိနော်အဲ့ဒါအဲ့ချစ်ဆောင်ကြီးလာတဲ့အခါမှာပါသွားပါမလားဒီလိုချစ်ဆောင်ကြီးဆိုတာတင့်ကိုခေါ်ဖို့လာတာနော်နာမည်နဲ့ခေါ်ပါနာမည်နဲ့ခေါ်ဖို့လာနော်အဲ့တော့ကျွန်တော်မပါဘူးနဲ့ချစ်ဆောင်ကြီးပြည့်စုံစရာအကြောင်းရှိဦးလို့စာနော်အဲ့တော့ချစ်ဆောင်ကြီးကကိုယ့်အတွက်ပါပဲနော်ချစ်ဆောင်ကြီးကသာဖို့ရှိတယ်ချင်းကလေးအားလုံးအဆုံးပိုင်းသားကိုရောက်နေပြီနော်အဲ့တော့ကဘာကြီးကတပည့်ပျက်စီးယူရင်းလာတယ်ဆုံးခန်းတိုင်နေဆိုတဲ့သဘောလေးတော့ဒါတွေ့ရတာပေါ့နော်အဲ့တော့ဒါကြီးအားလုံးကကျွန်တော်ဖြစ်ခဲ့တဲ့ဟာတွေဖြစ်နေတဲ့ဟာတွေကျွန်တော်သိပြီဖြစ်လာမယ့်ဟာကိုလည်းကျွန်တော်ကသိနေတယ်ဘာဒါပြီးဘာတွေဆက်ဖြစ်မယ်ဆိုတာသိနော်ဘေးတန်ကြီးကလာတော့အန်တီခရစ်တို့ဘာတို့ဒါလာမယ်အန်တီခရစ်တို့ကျွန်တော်တွေ့စရာအကြောင်းမရှိပါဘူး तू ကကျွန်တော်မရှိတော့တဲ့ခါကျမှ तू ကပေါ်လာပါလေ။နော်။အဲ့ဒီကြိုင်လေအဲ့ဒီဖြည့်စည်ခံတဲ့ဘိမှန်တော့ပြန်တီဆောက်လိုက်မယ်။အန်တီခရစ်ဥဆောင်ပြီးပြန်တီဆောက်ပေးမယ်။ Israel တွေအတွက်။ Israel တွေအခုတည်းကဘိမှန်တော့ဆောက်လို့မရဘူး။ Jerusalem မှာအဲ့နေရာကွက်လက်ကြီးပဲ။နိုင်ငံတစ်ချက်ပဲရှိတယ် Wailing Wall ဆိုတာ Western Wall လို့လည်းခေါ်တော့။ဒီနိုင်ငံတစ်ချက်ဘိမှန်တော့အကျွင်းကျန်နိုင်ငံတစ်ချက်ပဲရှိတယ်။အဲ့ဒါမှာသွားဖျက်ရှိခိုးရတယ်။ယူလူမျိုးတွေ။ Christian တွေလည်းမသွားဆူတောင်းတော့တို့ပြန်ဆောင်ဆောင်ဘာလို့ဆိုတော့ရှောင်းလုံးမကန်းတမ်းပြင်ဆိုတဲ့နေရာမှာဗလီကြီးခေါင်းကြီးဝင်တယ်မလွတ်ဘူးဗလီအနီရောင်ခေါင်းပြောင်ကြီးရွှေရောင်နဲ့အေးအဲ့ဒါကဒုတိယအရေးကြီးဆုံးဗလီ Rock of Doom ဆိုတာဆိုတော့အဲ့ဒီဟာကတမန်တော်မိုဟာမက်ကအဲ့ဒီကြောက်ဖြာဝင်ကောင်းကင်တက်သွားတယ်လို့သူတို့ကယုံတာမက်ကတော့တမန်တော်မွေးတဲ့နေရာယေရုရှလင်အဲ့ဒါကတည်တဲ့နေရာကောင်းကင်တက်တဲ့နေရာဆိုတော့ဣသရေလအဲ့တော့သွားမထီးရကြည့်မွတ်စလင်နိုင်ငံ60နဲ့သူစစ်ဖြစ်ရအောင်အဲ့လောက်ထိသူအစင်းနေမဖြစ်နိုင်ဘူးဥစ္စာအဲ့ဒီတိုင်းထားရတယ်ဘယ်မှတော့မဆော့ဖြစ်ဘူးဘသူပေါ်လာမှဆော့ဖြစ်မယ်အန်တီဂရစ်ပေါ်လာကမှအာရဲ့ဣသရေလသူပြေးလာအောင်ဆွေးနွေးပေးလိုက်တယ်ဒါလီနေနဲ့သူရွှေ့ပေးလိုက်တယ်ဘယ်မှတော့ပြန်ဆော့လိုက်တယ် original အတိုင်းရှောလမုန်ဆော့တယ်မြောက်လျှောက်ပြီးအဲ့ဒီဟာကြာကျွန်တော်မှာအန်တီဂရစ်သူထိုင်မှာသူထိုင်မှာစာနာဝိညာဉ်ရှိတယ်စာနာအဖေအားဖြစ်ရှင်တာဣရှာဆလိစနိကဆံကမှာသူပြောတယ်ငါဖျားခဲ့တဲ့နေမှာဖျားထိုင်တဲ့နေရာမှာ
ငါထိုင်မယ် तू အရင်ပြည့်ဖြစ်ချင်တာအဲ့တော့နောက်ဆုံးချက်လေးတော့ तू ရအောင်ကောင်းကင်ကဘုရားထိုင်တဲ့ပလင်မထိုင်ရတော့မှမြေကြီးပေါ်မှာဘုရားထိုင်တဲ့ပလင်ကို तू ကတစ်ချက်ကလေး तू ကထိုင်မှာအဲ့တော့မှဘိမနော်ဆိုတော့ Israel စေနာရှိလို့မဟုတ် तू ထိုင်ဖို့ဆောက်တာဘိမနော်ကထိုင်သူ့ကိုဘုရားလိုလဲကြီးညာရောကမ္ဘာခေါင်းဆောင်ကနေသူ့ကိုဘုရားအနေနဲ့တော့လည်းမခံနိုင်တော့အဲ့တော့မှပြဿနာကြီးဖြစ်တယ် Israel ကအရင်ဆုံးဆန့်ကျင်အဲ့မှာအမေကလုံးစစ်ပွဲဖြစ်မှာပေါ့ရစာ။နော်။အဲ့တော့ဒီအရန်တော်တဲ့ဥပဒေရန်ကောင်းတဲ့ကဘာကြီးကိုကယ်တင်ပြီးတော့ချမ်းသာသွားအောင်လုပ်တဲ့ကဘာခေါင်းဆောင်တယောက်ပေါ်လာတာကိုသင်မြင်ရရင်အဲ့ဒီမှာသတင်းတွေမှာဘိမှန်တော်ဖွင့်ပွဲအသစ်တီဆိုတော့ဘိမှန်တော်ဖွင့်ပွဲဆိုတဲ့သတင်းတွေကိုသင်ကြည့်ရမယ်ဆိုရင်အဲ့ဒီအချိန်မှာသင်ဟာမြေကြီးလောကပေါ်မှာရှိမယ်ဆိုရင်ဘာဖြစ်သွားပြီလဲငါကြံခဲ့ပြီငါဘယ်တရောက်နေပြီလဲဘီးသားကြီးခလာရောအမပရောသုံးနှစ်ခွဲအေးစေပဲပရောသုံးနှစ်ခွဲတဲ့ကဘာသစ်စီမံကိန်းထဲမှာအမလီ new era new world order ဆိုပြီးတကယ်ကိုစီမံကိန်းကြီးထဲမှာဒုတိယသုံးနှစ်ခွဲကျမှရေးလဲနှိကုတ်တော်တာအဲ့မှာသားရဲတစိအခုစနေချစ်ပလေးတွေလူရဲ့ညာဘက်လက်မှာထည့်နဖူးမနဖူးကသိအဆင်ပြေအခုသူတို့ညာဘက်လက်အဲ့ဒါအခုစနေအဲ့ဒါနော်ဆိုတော့လက္ခဏာလေးတွေမြင်ရကြားနေရတော့နော်အဲ့လူသားတိတကားဘဝနာရောက်နေပြီတက်တောင်ပြည့်စင်ကျွန်တော်တို့ခေါ်ဖို့လာမှာပါနော်ချိန်ခဲ့စက်အကြောင်းမရှိပါခရစ်တော်စိတ်လုံးမှာမယုံဘူးလားယုံတာပဲဒီဥစ္စာနော်ကြက်လောက်ဆိုရပါပြီ